အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ် Champion Peter တဲ့အားလုံးမင်္ဂလာပါဒီကနေ့ရဲ့နောက်ဆုံးရအားကစားသင်းတွေကိုကြည့်ရမယ်ဆိုရင်တော့ဘိုင်မြူနစ်အသင်းရဲ့ပူပူနွေးနွေးနီးပြအသစ်ဖြစ်လာတဲ့ Thomas Tuchel ကသူ့အနေနဲ့ဘိုင်ယန်နဲ့ရနိုင်မဲ့ Supply တွေအားလုံးကိုရယူသွားဖို့ပြင်ဆင်ထားပြီးဖြစ်သလိုဒီအသင်းကဥရောပရဲ့အကောင်းဆုံးအသင်းတစ်သင်းဖြစ်ပြီးတော့အောင်မြင်မှုတွေရရှိလိမ့်မယ်လို့သူကဆိုလိုက်တယ်ဒါပေမဲ့ဘိုင်မြူနစ်အသင်းရဲ့နီးပြအသစ်ကနွေရာဒီမာတော့အသင်းဥက္ကဋ္ဌဖြစ်သူတောင်းရှိသူတွေကိုတောင်းဆိုဖို့တခုပြုလုပ်ထားတယ်အဲ့ဒါကတိုက်စင်မှုလေဗန်ဒေါစကီနေရာမှာအစားထိုးမဲ့သူကိုခေါ်ယူပေးဖို့နဲ့သူတို့လိုချင်တာကဟာရီကိန်းဖြစ်တယ်လို့ဆိုတဲ့လက်ရှိချိန်နေရာသောမတ်တူကယ်ကိုယ်တိုင်ကဟာရီကိန်းကိုပရီးမီးယားလိမှာရှိစဉ်ကသဘောကျတဲ့အတွက်ဘိုင်ယန်အတွက်ခေါ်ယူပေးဖို့သူကတောင်းဆိုထားတာလည်းဖြစ်တယ်။ချိန်ထဲမှာပဲသောမတ်တူကယ်ကိုဘိုင်ယန်မြူနစ်အသင်းကနီးပြဖြစ်မခန့်ခင်တူကယ်ကိုသူ့ရဲ့ကလပ်ဟောင်းပါရီစ်စင်ဂျာမင်ကနွေရာသီအစောပိုင်းကလာကကန်လန်ခဲ့တယ်။အထူးဖြင့်ခရစ်စတိုဖာဂိုတီယေကိုယာတုကထုတ်ပေးပြီးတော့ halfway through မှာသူ့ကိုအစားထိုးဖို့အတွက်ကန်လန်ခဲ့ပေမဲ့သောမတ်တူကယ်က PSG အသင်းရဲ့ကန်လန်မှုကိုပယ်ချခဲ့ပြီးတော့ဘိုင်ယန်အသင်းရဲ့အခွင့်အရေးနဲ့အခြားအခွင့်အရေးတွေကိုစောင့်မျှော်ခဲ့တာဖြစ်ပြီးတော့ပါရီစ်စင်ဂျာမင်ကိုပြန်မသွားချင်ခဲ့ဘူးလို့ဆိုခဲ့တယ်။နောက်ဆုံးမှာတော့ဘိုင်ယန်ကန်လန်လာတဲ့အတွက်လက်ခံလိုက်တယ်လို့ထူကယ်ကဆိုထားတယ်။ PSG အသင်းကတော့သူတို့ရဲ့တိုက်စစ်မှုလီယိုမက်ဆီတယောက်အသင်းကထွက်ခွာသွားရင်အစားထိုးမဲ့သူကိုရှာဖွေထားပြီးပါတယ်အဲ့ဒါကတော့ AC Milan အသင်းရဲ့အသက်22နှစ်အရွယ်ရှိတဲ့ပေါ်တူဂီတောင်ပံကစားမ Rafael Leao ပဲဖြစ်တယ်ဒီကစားမကို Paris Saint-Germain ကလိုချင်တယ်သူ့ကိုလိုချင်တဲ့အတွက်တကယ်လို့များ Messi သာအစာချုပ်တတ်တံမတိုးခဲ့ရင် PSG ကအစာထိုးချင်နေတာလည်းဖြစ်တယ် Real Madrid အသင်းအနေနဲ့ Luka Modric ကိုတတ်တံတိုးဖို့ရေက 50-50 ပဲဖြစ်နေတယ်သူပြင်လွေးစင်အသင်းတွက်ပြန်ကစားဖို့ဆုံးဖြတ်တဲ့ Luka Modric ရဲ့ဆုံးဖြတ်ချက်ကြောင့် Real Madrid ကသူ့ရဲ့ကြံ့ခိုင်မှုအခြေအနေကိုစိုးရိမ်နေပြီးတတ်တံတိုးဖို့ကစဉ်းစားနေစေဖြစ်တယ်လူကာမိုဒရစ်ကတော့သူ့အနေနဲ့ဆော်ဒီလီအပါဝင်အခြားပြိုင်ပွဲတွေကိုသွားဖို့အစီအစဉ်မရှိဘဲမက်ဒရစ်အသင်းမှာပဲကာလရှည်ကြာဆက်ရှိနေလို့ဆိုထားတယ်ရယ်မက်ဒရစ်အသင်းအနေနဲ့မန်ချက်စတာစီးတီးရဲ့တိုက်စစ်မှုအယ်လင်ဟာလန်ကိုခေါ်ယူဖို့ပြင်ဆင်နေပါတယ်2024မှာယော်ဂျေးစာချုပ်နဲ့ထွက်ခွာခွင့်ရှိတဲ့ဟာလန်ကိုတစ်ဖက်ကမက်ဒရစ်ကလိုချင်တဲ့ကရင်ဘန်ဇီးမားရဲ့စာချုပ်တက်တန်းကုန်ဆုံးတဲ့ချိန်သူ့ကိုအစားထိုးချပြီးတော့အယ်လင်ဟာလန်ရဲ့ယော်ဂျေးစာချုပ်အတိအကျကယူရိုသန်း240ထိဖြစ်ပြီးတော့ရယ်မက်ဒရစ်အသင်းကအဲ့ယော်ဂျေးစာချုပ်ကိုပေးဖို့အသင့်ရှိတယ်လို့ဒါရီယိုလိုစလို့မှာဖော်ပြထားတယ်ဘာဆိုနာအသင်းကလည်းဂါဗီကိုစာချုပ်တက်တန်းကုန်ဆုံးသွားသည့်တိုင်အောင်လိုရာသည့်မှကောင်းကောင်းတက်တန်းတိုးနိုင်ဖို့ယုံကြည်ထားဆဲဖြစ်တယ်ဂါဗီကိုယ်တိုင်ကဘာဆိုနာအသင်းကစာချုပ်တက်တန်းတိုးဖို့လူငယ်စာချုပ်မှာကုန်သွားတဲ့အချိန်လက်ရှိအချိန်တွေကလည်းစပိန်တရားရုံးရဲ့ပြန်လည်တုံ့ပြန်မှုကြောင့်ကျွန်းတော်မှာ6ကနေ30ပြန်ဝယ်ရမှာဖြစ်ပေမဲ့ဂါဗီကတော့သူ့အနေနဲ့စာချုပ်တက်တန်းကုန်သွားလဲဘာဆိုနာအသင်းနဲ့လိုရာသည့်မှအသင်းကြီးနဲ့တက်တန်းတိုးမဲ့အရေးကိုပဲစောင့်မျှော်နေပြီးတော့ပြိုင်ဘက်ကလပ်တွေကိုပြောင်းဖို့အစီအစဉ်မရှိဘူးလို့ဆိုထားပါတယ်ဘာဆိုနာအသင်းဘက်က PR Emirates Aubameyang ကိုနွေရာသီမှာပြန်ခေါ်ဖို့ပြင်ဆင်နေတာပါ Aubameyang အနေနဲ့ Chelsea အသင်းနဲ့လမ်းခွဲဖို့တည်ကြသွားတဲ့အတွက်ဘာဆိုနာအသင်းကသူ့ကိုတကြောပြန်ခေါ်မှာဖြစ်ပြီးတော့အလွတ်ပြောင်းရွှေ့ခြင်းနဲ့ပဲခေါ်ကူဝင်ရရှိမှာဖြစ်တယ် Juventus ရဲ့ကွင်းလယ်ကစားမ Adrian Rabiot ကကလပ်သင်းအနေနဲ့သူ့ကိုစာချုပ်တက်တန်းတိုးမလားသူဆက်နေမလားမသိကြပေမဲ့လက်ရှိ Juventus ကသူ့ကိုကောင်းမွန်တဲ့လောက်ခလာစာမျိုးကန်လန်ခဲ့ရင်အသင်းမှာဆက်နေသွားမယ့်အခွင့်အရေးကိုဖွင့်ဟဝန်ခံခဲ့တယ်။28နှစ်အရွယ်ရှိတဲ့ပြင်သစ်ကွင်းလယ်ကစားမကယာဒီကိုမှစာချုပ်တက်တန်းကုန်ဆုံးမှဖြစ်တယ်။ Newcastle Arsenal နဲ့တစ်ဖက်က Tottenham Hotspur အပါဝင် La Liga Club တွေကလည်းစိတ်ဝင်စားပေမဲ့ကစားမကိုယ်တိုင်ကတော့လောက်ခလာစာ Euro 10သန်းထိတောင်းဆိုထားတာပါ။ Roma တင်းရဲ့တိုက်စင်မှု Tammy Abraham ကယာဒီကိုမှရိုမာကထွက်ခွာပြီးအသင်းပြောင်းဖို့ပြင်ဆင်နေတဲ့အထူးသဖြင့်ခုနောက်ပိုင်းဖိုလိုဒီဘာလာရောက်လာပြီးကရိုမာမှာကစားကွင်းရဖို့ယုံကန်လာရတဲ့ထာမီအီဘရာဟန်ကမန်ချက်စတာယူနိုက်တက်အပါအဝင် Chelsea နဲ့အခြားကလပ်တွေကစိတ်ဝင်စားတဲ့အချိန်ပရီးမီးယားလိဂ်ကိုတကြောပြောင်းချင်နေတာလည်းဖြစ်တယ်။ Man City နေနဲ့လက်ရှိမှာဘာဆိုနာရဲ့ကွင်းလယ်ကစားမဖက်ထရီကိုစောင့်ကြည့်လျက်ရှိတယ်။အထူးသဖြင့်ဘာဆိုနာရဲ့ဗန်နိုက်ဆိုင်ရာအခက်ခဲကြောင့်ဖက်ထရီကိုစိတ်ဝင်စားနေသလိုဘာဆိုနာဘက်ကတော့ဖက်ထရီကိုတကယ်လို့ဗန်နိုက်ဆိုင်အခက်ခဲဖြစ်လို့ထွက်ခွာခွင့်ပေးရမယ်ဆိုရင်ယူရိုတန်90လောက်ထိတုံးဖို့ရှိပြီးတော့ Manchester City ကခေါ်ချင်နေတာလည်းဖြစ်တယ်ဖက်ဂွာဒီယိုလာအနေနဲ့နွေရာသီမှာဒီတပ်ပိုတောင်းတင်းနဲ့ကစားကွက်ကစားမအင်အားလိုတယ်ဆိုပြီးတော့တောင်းဆိုထားပါတယ် Manchester City ရဲ့နီးပြဂွာဒီယိုလာကနွေရာသီမှာသူတို့အနေနဲ့ဘယ်နောက်ခံကစားမအပါဝင်ကွင်းလယ်ခံစစ်တယောက်နဲ့နောက်ထပ်ဟိုနောက်ခံလူတယောက်ကိုအစားထိုးဖို့တောင်းဆိုထားသလိုအသင်းကထွက်ခွာသွားနိုင်တဲ့ Joao Cancelo နဲ့ Emre Laporte နေရာမှာအစားထိုးချင်တာလည်းဖြစ်တယ် Rafael Varane ကတော့ပြင်သစ်လူရေးစင်အသင်းကနားယူသွားခဲ့ပြီးနောက်ကလပ်အသင်းအတွက်ကိုပဲအာယူဆူဆိုက်တော့မှာဖြစ်တယ်လို့ဆိုထားပါတယ်လူရေးစင်အသင်းကနားလိုက်တဲ့အတွက် Varane က
Manchester United အသင်း မှာ ကာလ ရှည်ကြာ ဆက် ရှိ ခြင်း ပြီး ဒီ ကလပ် အသင်း က သူ့ ရဲ့ ကစား မ ပွား နောက်ဆုံး ကလပ် ဖြစ် ဖို့ မျှော် လင့် ထား တယ် လို့ ဆို တယ် United အနေနဲ့ တိုက် စစ် မှု Marcus Rashford ကို တတ် တန်း တိုး မယ် အရေး က မ သေး ကြ ပဲ ဖြစ် နေ တယ် အထူး ဖြင့် အသင်း ပိုင် ရှင် ဖြစ် သူ ပြောင်း လဲ ခဲ့ ရင် ပိုင် ရှင် ဖြစ် သူ အသင်း ဘက် က policy ပြောင်း လဲ တွေ ရှိ သွား နိုင် တယ် လို့ လက် ရှိ မှာ United က တတ် တန်း ထပ် တိုး ဖို့ ရှိ တယ် Marcus Rashford က United နဲ့ 2024 မှာ စာ ချုပ် တတ် တန်း ကုန် မှ ဖြစ် ပေမဲ့ လौက လာစာ တပတ် 3 သိန်း အထိ တိုး ပေးမယ် အစီအစဉ် ရှိ တာ ကို ပိုင်ရှင် တိပတ်ကသာ သဘော မတူ ပဲ လာစာ 3 သိန်း မကျော်ရ ဆိုတဲ့ စီကံ ဖြစ် လာခဲ့ ရင် Rashford ရဲ့ အနာဂတ် လည်း မရေရ ပဲ ဖြစ် နေ တယ် Manchester United ကတော့ Marcus Rashford ကို တေချာပေါက် တတ် တန်း တိုး နိုင် ဖို့ ယုံကြည် လည်း ရှိ တယ် United အသင်း မှာ ကစား ခွင့် မရ ပဲ ယုံကန် နေရ တဲ့ Anthony Elanga က သူ့ အနေနဲ့ club သင်း ရဲ့ အနာဂတ် က နေ သူ့ အနေနယ အပြောင်း လဲ လုပ် ဖို့ စဉ်းစား နေ ပြီ လို့ ဆို တယ် Ralph Rangnick လက်ထက် မှာ ကစား ခွင့် ရ ပေမဲ့ Erik ten Hag လက်ထက် မှာ အရန် ဖြစ် တာ ရှိ နေ တဲ့ Anthony Elanga ကို တိုင် က အသင်း ပြောင်း ရွှေ့ ဖို့ နဲ့ သူ့ ရဲ့ အကောင်း ဆုံး ဖြစ် နိုင်မဲ့ အစီအစဉ် တွေ ကို သူ စဉ်းစား နေ ပြီ ဖြစ် တယ် လို့ ဆို တယ် တချိန် ထဲ မှာ ပဲ နောက်ခံ လူ Vitalin Tolok က လည်း Manchester United အသင်း မှာ ကစား ခွင့် မရ ပေမဲ့ သူ့ အနေနဲ့ လာမယ့် နွေရာ သီ မှာ တော့ အကောင်း ဆုံး ဖြစ် နိုင်မဲ့ option တစ်ခု ကို စဉ်းစား နေ ပြီ လို့ ဖော်ပြ ထား ပါတယ် Chelsea အသင်း ရဲ့ တောင်ပံ ကစား မှာ Christian Pulisic က လက်ရှိ ယုံကန် နေ ရ ပေမဲ့ ယာတီ ကို မှာ Chelsea Champion ဝင် ခွင့် ရနိုင် သေး တယ် လို့ သူ က ဆို လိုက် တယ် ဒါပေမဲ့ ကစား မ တွေ အနေနဲ့ ဒီတက် ပို တိုး တက် တက် ခြေ စွမ်း မျိုး ပြသ ဖို့ လိုအပ် လို့ Chelsea အသင်း အနေနဲ့ Champion League ဝင် ခွင့် ရ လိမ့်မယ် လို့ သူ က မျှော် လင့် နေတာပါ Chelsea ပိုင်ရှင် ထုတ်ပို လီက Chelsea အသင်း အပြင် နောက်ထပ် club အသင်း တစ်သင်း ကို ပိုင်ဆိုင် ဖို့ ကြိုးပမ်း နေ ပါတယ် အထူးသဖြင့် Portuguese club အသင်း တစ်သင်း ကို သူ ကမ်းလှမ်း ခဲ့ တယ် ပယ်ချခဲ့ သလို Brazil က Santo အသင်း ကို လည်း သူ ကမ်းလှမ်း ခဲ့ ပေမဲ့ ပယ်ချ ထား တယ် ဒါပေမဲ့ Bolie က တော့ Portuguese club အသင်း တစ်သင်း ကို Chelsea ရဲ့ partner club အနေနဲ့ ဝယ်ယူ ဖို့ ပြင်ဆင် နေ သလို တောင် အမေရိက က ကစား မ တွေ ကို Portuguese ကို ပို အိုက် က တစင်း သူတို့ အသင်း တွေ အဓိက ကုန်ကျန် ဖြစ် ဖို့ အတွက် နောက်ထပ် club အသင်း တစ်သင်း ကို ကြိုးပ နေတာ လည်း ဖြစ် တယ် Chelsea အသင်း အနေနဲ့ Brighton က နေ Graham Potter ကို ခေါ် ယူ ခဲ့ တုန်းက ပေး ရ တဲ့ ယူကြီး စာ ချုပ် က ပေါင် 22 တန် အထိ ရှိ တယ် အထူးသဖြင့် Brighton က သူတို့ နီးပြ ကို လက် လွတ် ဖို့ အတွက် Chelsea ရှီ က နေ တောင်း ဆိုခဲ့ မှု ဟာ ပေါင် 22 တန် အထိ ရှိ ပြီး Chelsea အသင်း က သူ ကို ယူကြီး စာ ချုပ် ပေး ခေါ် ယူ ခဲ့ သလို တကယ်လို့ Chelsea အနေနဲ့ Graham Potter ကို ယာတုက ထုတ် ပေး ခဲ့ ရင် ပေါင် 25 တန် လောက် အထိ ဆုံး ရှုံး ရ မယ် အရေး ဖြစ် တဲ့ အတွက် ဒီ နီးပြ တယောက် တွက် တန် 45 တန် လောက် သုံး ရ မယ် အရေး ကြောင့် Chelsea က Potter ကို အသင်း မှာ ဆက် ထား တယ် ဆို ပြီး တော့ Telegraph က ဖော် ပြ ထား တာ လည်း ဖြစ် တယ် Arsenal အသင်း ရဲ့ နီးပြ Arteta က တော့ Legend Premier League 10 ပွဲ ဟာ သူတို့ အတွက် အရေး ပါ သလို Club အသင်း ရဲ့ တမိုင်း နဲ့ ကစား မ တွေ အားလုံး ရဲ့ အနာဂတ် တွေ ပြောင်း လဲ ပေး နိုင် မယ် အောက် ပွဲ လို့ ဆို လိုက် တယ် အထူးသဖြင့် တကယ်လို့ Premier League Champion Supra ကို ရရှိ ခဲ့ ရင် ဒီ ကစား မ တွေ ဟာ Club အသင်း တွက် တကယ် ကံဝင် ကစား မ တွေ ဖြစ် သွား မှာ ဖြစ် သလို သူတို့ အသင်း က လည်း တပတ် တပွဲ ကစား ရ တဲ့ အချိန် ဒီ ပွဲ စဉ် တွေ အားလုံး ကို တကယ် ကို ယုံကြည် မှု အပြည့် နဲ့ အကောင်း ဆုံး ကျော် ဖြတ် နိုင် လိမ့် မယ် လို့ ဆို ထား ပါတယ် Arsenal ရဲ့ လူငယ် ကစား မ Balogun က တော့ သူ့ အနေနဲ့ အနာဂတ် ကို နွေရ သီ မှာ ဆုံး ဖြတ် သွား ဖို့ ရှိ တယ် 21 နှစ် ပဲ ရှိ တဲ့ Balogun ဟာ ပြည်သိ League မှာ 18 ကို တွင်း ထား တယ် မြောက် London Club က သူ့ ကို ပြန် ခွန် ဗလား ထပ် ပြီး အငှား ချ မလား မသိ ပေမဲ့ Balogun က တော့ သူ့ ကို AC Milan Inter Milan နဲ့ City Club တွေ က စိတ် ဝင် စား တဲ့ အချိန် Hoso Bay Dong က Arsenal က ပေါင် 35 တတိ တက်မှတ် ထား တယ် ဒါပေမဲ့ Balogun က တော့ Arsenal အသင်း ကို ပြန် လာ ပေမဲ့ တကယ်လို့ များ နေရာ မရ ရင် တော့ သူ့ ရဲ့ အနာဂတ် တစ် ခု ကို ဆုံး ဖြတ် မယ် လို့ ဆို ထား တယ် Arsenal အသင်း အနေနဲ့ West Ham ရဲ့ အသင်း ကောင်းဆောင် Declan Rice ကို လိုချင် ရင် Britain ရဲ့ Sanchez တင်ကြေး ပေး ရ ဖို့ ရှိ တယ် Enzo Fernandez ကို Chelsea ခေါ် ခဲ့ တုန်းက ပေါင် 108 တန်း ပေး ခဲ့ ရ တဲ့ အတိုင်း Arsenal က West Ham ကွင်း လေ ကစား မ Declan Rice ကို အဲ့လောက် ကြေး မျိုး ပေး ရ ဖို့ ရှိ တယ် လို့ West Ham ဘက က သတင်း ထုတ် ပြန် ထား တာ လည်း ဖြစ် တယ် Liverpool အသင်း က လည်း လက် ရှိ မှာ Eintracht Frankfurt ရဲ့ နောက်ခံ လူ Evan Dika ကို ခေါ် ဖို့ လုပ် နေ တယ် ဒီ ကစား မ က ယာတီ ကုန် မှာ စာ ချုပ် တက် တန်း ကုန် မယ် 23 နှစ် အရွယ် ပဲ ရှိ တဲ့ သူ့ ကို Barcelona အပါဝင် ထိပ် တန်း ကလပ် တွေ က လိုက် နေ တဲ့ အချိန် Jurgen Klopp က တော့ သူ့ ရဲ့ ခံစစ် ပိုင်း အတွက် အားဖြစ် ခြင်း နဲ့ Liverpool အနေနဲ့ တကယ်လို့ များ သူ့ လိုချင် တဲ့ ပြင်မှတ် ရ ခဲ့ ရင် နောက်ခံ လူ Reece Williams နဲ့ Nathaniel Philito နှစ်ယောက် ကို ရောင်း ထုတ် မှာ ဖြစ် တယ် American နောက်ခံ လူ နဲ့ Wales နောက်ခံ လူ နှစ်ယောက် ကို Liverpool က ညရ သည် မှာ အယောင် စင်း မှာ တင် တွင်း ထား ပြီး ဖြစ် တယ် Tottenham Hotspur ရဲ့ နီး ပြ ဟောင်း ဖြစ် တဲ့ Glen Hoddan က Hurricane တယောက် Tottenham ကို ယာတီ ကုန် မှာ ဆွန့် ခွာ သွား လိမ့် မယ် လို့ သူ က ယုံကြည် လည်း ရှိ တယ် ကစား မ ဘွား က နောက်ဆုံး ချိန် ကို ရောက် လာ တဲ့ အချိန် အောင်မြင် မှု တစ်စုံတည်း ရဖို့ အတွက် ကိန်း ဆုံးဖြတ် ချက် ချဖို့ အချိန် ကြာ ပြီးတော့
Daha Tottenham ko sun khwa twa bo te cha taraw shi de lo so ba de Tottenham ga raw let shi ma Antonio Conte nya ma asa tho mae tu ko sha phwe ni se phit de Julian Nagelsmann ne swin ni da mhan be me Spurs a tin ga aku lo lo sen ma Feyenoord ye ni pya phit de Andy Slot so de ni pya ko sait win sa ni de da a pyin Steve Cooper Ruben Amorim ne Roberto De Zerbi lo ko le sait win sa lo Mauricio Pochettino ga le Tottenham ye ya tha sin ma ya shi ni de Newcastle a tin ga Eddie Howe ni ne la mae ya di ma tru ye adika pyin ma ha Europa ပြိုင်ပွဲ win ရောက် ရှင် ပြိုင်ဖို့ အပြင် supply တစ်ခုခု ရရှိ ဖို့ ဖြစ် တယ် လို့ ဆို တဲ့ ဒီ ရာသီ မှာ ရာသီ ကုန် မှာ Europa win ကွင်း ရ မှာ ဖြစ် တယ်လို့ လာမယ့် ရာသီ မှာ supply ရ ရေးက သူတို့ ရဲ့ နံပါတ် 1 ပြင် မှာ ဖြစ် ပြီး တော့ ဒီ တက် ပို တောင် တင်း တဲ့ အတင်း တင်း ကို တိဆောက် သွား မယ် လို့ ဆို ထား ပါတယ် ဒါရီက စိတ် ဝင်စား စရာ နောက် ဆုံး ရ အားကစား စရာ ပါ အလုံး ကျေးဇူး တင်ပါတယ် အရေးတော်ပုံ အောင်ရမည်